တို့ anonymous တို့ဗာတော့ကြာကြီးတို့ပြပါရယ်ဘယ်လိုပြောတရားဝတ်သုံးပုတ်တို့ဆိုတော့သူတို့အမြင်မှာတော့ဟုတ်ဟုတ်ပါတယ်တရားဝတ်သုံးပုတ်လည်းဖြစ်ခြင်းလည်းဖြစ်မှာပေါ့ဗျာဟိုတော့ကြိုက်လည်းဖြစ်ခြင်းဖြစ်မှာပေါ့ရာသူရာသားကြီးကြိုက်ရင်လည်းကြိုက်မှာဒီဟာနဲ့ကျွန်တော်တို့နဲ့ကြားမှာကြတော့လေအမှန်တော့လေဟိုဘယ်လိုပြောမလဲကျွန်တော်တို့ကလည်းမီဒီယာအားကိုးရတယ်အားကိုးရတဲ့သူတွေထဲမှာပါတယ်ဟိုမိဘနဲ့သားသမီးလိုပေါ့အပြန်အလှန်ဆိုမျိုးပေါ့နော်ရှိတယ်ဗျာဒါပေမဲ့တစ်ခါတလေမှာလေဟိုအပြန်ဒီဗျူးလိုက်တဲ့ကိုဗျူးလိုက်တဲ့သူကထမင်းကိုကွဲသွားနိုင်လားပေါ့နော်ကျွန်တော်တို့ဘယ်မီဒီယာအောင်မှထမင်းကိုကွဲအောင်မလုပ်ဘူးပေါ့နော်သူတို့ရင်ထဲမှာရှိနေလို့ပဲတတ်မှတ်ပါတယ်ဟိုဘယ်ဖြစ်တခုခုဆိုတာနဲ့ကျွန်တော်တို့ပြင်းပြင်းနေဆိုတော့အဲအဲ့လိုမျိုးပေါ့သူတို့တခုခုဆိုတာနဲ့အဲတခုခုဒီလိုဖြစ်ပြီးဆိုပေါ့နော်ကျွန်တော်တို့မကောင်းလို့ပဲဖြစ်မှာပါဘယ်လိုပြောရမလဲသူတို့အမြင်မှာတော့ကျွန်တော်တချို့အမြင်ကိုပြောတာပေါ့နော်တချို့အမြင်မှာအဲကျွန်တော်တို့ anonymous တို့ဗာတော့ကြိုက်တို့ပြပါရဲ့ဘယ်လိုပြောတရားဘုသုံးပုတ်တို့ဆိုတော့သူတို့အမြင်မှာတော့ဟုတ်ဟုတ်ပါတယ်တရားဘုသုံးပုတ်လည်းဖြစ်ခြင်းလည်းဖြစ်မှာပေါ့ဗျာဟိုတော့ကြိုက်လည်းဖြစ်ခြင်းဖြစ်မှာပေါ့ရာသူရာသားကြီးကြိုက်ရင်လည်းကြိုက်မှာပေါ့ဒါပေမဲ့ဟိုသူတို့တော့ကတော့ဘာမှမဟုတ်တာလေနော်ဒါပေမဲ့ကျွန်တော်တော့ကြတော့ကျွန်တော်တို့တခြင်းနေရာကျွန်တော်တို့ဘွားပဲလေအဲအကြောင်းဟိုဘယ်လိုပြောမလဲဒီတခြင်းဆိုလို့ဆက်ကျွန်တော်ဆဲနေမယ်ဆိုလို့ရှိရင်လည်းဟိုဘယ်လိုလဲပြောမလဲဆဲတာမကြိုက်လဲဆဲခံနေရအောင်ပါပဲဘာလို့ဆိုဒီကိုနုပညာရေးမှာမဆွတ်လွတ်နိုင်တာနော်အဲ့တော့ဆဲခံရမယ်ဆိုလဲဆဲခံရမှာပဲလေနော်ဟိုဘာလို့ဆိုတခြင်းမဆိုရလဲမနေနိုင်ဘူးဆိုတော့တစ်ဖက်ကလည်းပြောမယ်ဆိုလဲသူတို့အမြင်မှာတော့ဒီလိုဖြစ်နေလို့ပဲဖြစ်မှာပါကျွန်တော်တို့တခြင်းတွေတန်ဖိုးမရှိလို့ပဲဖြစ်မှာပါအာရင်းနှဲမှာခံစားရတာအခုမှမဟုတ်ဘူးပေါ့နော်ကျွန်တော်တို့2020လောက်ထဲကကျွန်တော်ငြိမ်သွားတယ်တိမာပါမီဒီယာမှာလည်းပျောက်သွားတယ်အဲကျွန်တော်အရင်လိုလဲ status တွေတိတ်တင်ပြီးပြောလေပြောထားမရှိတော့ဘူးဆိုတော့ကြာဟိုရှင်းပြတော့မရတဲ့အခါမရှင်းပြပဲနဲ့နှုတ်ပါးစပ်လေးပိတ်ပြတယ်ပေါ့နော်ဒီလောက်လေးပါပဲဟုတ်ကျွန်တော်တချင်းကိုကြိုက်တဲ့လူတွေကိုလည်းအဲ့လိုမျိုးပေါ့နော်တော့စက်ယုံကြိုက်တို့ဘာတို့များတော့အာဘယ်လိုပြောမလဲအဲ့ဒါကြတော့ပြောရခက်တယ်ပေါ့နော်သူတို့စက်ရုံပဲကြိုက်ကြိုက်ပါပဲကြိုက်ကြိုက်ဒီကသူနေရာလေးနဲ့သူရှိဟုတ်ပါလေကျွန်တော်တို့ကတကယ်ဟိုအဆင်မရှိတဲ့ဆိုတော့ဆိုလဲအဆင်မရှိတဲ့ဆိုတော့ပေါ့နော်သူတို့ဘယ်လိုပဲတတ်မှတ်ရပါတယ်ဗျာအဓိကတော့ကျွန်တော်တချင်းလေးစုံနေရရင်ကျွန်တော်တို့အဆင်ပြေနေပြီလေနော်အဲဒါပြောနေပြီသူကသူတို့ဘယ်လိုပဲတတ်မှတ်ဘယ်လိုကောင်းမျိုးဆိုအထင်ကျွန်တော်အထင်ကြီးခံရတာလည်းမကြိုက်ဘူးအာဘယ်လိုပြောမလဲမင်းကဘာကြီးပါမလို့ဘာကြီးညာကြီးမလို့ဖြစ်ချင်တာလားဆိုတော့လဲအဲ့လိုမျိုးလည်းမရှိဘူးကျွန်တော်မှာဟိုကျွန်တော်ကမာနဆိုလို့အနုပညာမာနလေးတခုပဲရှိတယ်ခြံတာဘာမှမရှိဘူးပေါ့နော်ကျွန်တော်နဲ့ပေါင်းသိမှုတဲ့လူတွေလည်းသိတယ်အဲ့လိုမျိုးပရိတ်ကိုပရိတ်တက်ကိုလာထိလာတဲ့အခါမှာတော့စိတ်မကောင်းတော့ဖြစ်တာပေါ့နော်ကိုသချင်းကိုအားပေးလို့များသူတို့အဲ့လိုပြောခံရလားဆိုတော့ဒါမှမဟုတ်လည်းမဆိုင်ဘူးလေနော်ချစ်တဲ့သူတွေကချစ်ကိုချစ်တာမဟုတ်တဲ့သူတွေကလည်းမုန်းမုန်းတာပဲဟိုသူတို့တခုခုဆိုတာနဲ့ဟိုခလုတ်တိုက်ရင်တော့ဟဲ့ဟိုဟာကောအမေဖေးတာမိတယ်လို့ဖះတာမိတယ်လို့ပဲပေါ့နော်တခုခုရောင်မိတယ်လို့ပေါ့အဲ့လိုမျိုးပဲဖြစ်မှာပါ music တခုခု music တခုခု music လောကမှာတခုခုအမှားလေးပေါ်လာပြီဆိုတာနဲ့ကျွန်တော်တို့ပဲပြင်းပြနေထင်ပါတယ်ကျွန်တော်တို့ anonymous ဆိုလဲဒီကောင်လေးဘာမှဟိုဟာမရှိဘူးလေနော်သူ့မှာအဲ့လိုကျွန်တော်တို့လိုမျိုးဟိုလိုဟိုဘယ်လိုပြောမလဲဒီခက်နောက်လိုက်တယ်ပေါ့နော်ခက်ကိုလိုက်တယ်တခြင်းမျိုးတွေတောင်သူ့မှာမရှိဘူးသူအေးအေးလေးတွေပဲသူ့မှာများတာပေါ့နော်ဒါတော့မှပဲအဲဒီလိုသူပြောခံရတယ်တရားဘုသုံးဖို့ပြောခံရတယ်အဲတောကြိုက်တခြင်းပြောခံရတယ်ဆဲယုံကြိုက်တခြင်းပြောခံရတယ်ဆိုတော့ကျွန်တော်တို့ဆိုပိုဆိုးတာပေါ့နော်ဒါဆိုကျွန်တော်တို့ကချက်ချက်လဲကျွန်တော်တို့ခက်နောက်လိုက်ရတာမှရှိတယ်လေအဲရှိတော့အာပေါ်ပင်ကောင်ဘာကောင်ညာကောင်ပေါ့နော်ကျွန်တော်ရင်းနေလာတဲ့အတိုင်းဆိုတာပေါ့နော်အဲကျွန်တော်ဘယ်လိုပြောမလဲကျွန်တော်အခုရှင်းဆိုတော့ကျွန်တော်အဲ့ချိန်မှာမြင်နေတဲ့အရာကျွန်တော်တို့နုမညာရှင်နေကြတော့ဘယ်လိုပြောမလဲတွေ့နေရတာကိုကျွန်တော်တို့ကကျွန်တော်အတွေ့ပေါ့နော်ကျွန်တော်ကဒီလိုစာအုပ်သိမ့်မဖတ်ဘူးကျွန်တော်စာမဖတ်ဘူးစာသိမ့်မဖတ်ဘူးကျွန်တော်ဘာလဲဆိုလို့ရှိရင်ကျွန်တော်ဒီသချင်းရေးဘုတ်တော်ကိုကျွန်တော်ကကိုယ်တိုင်အဲ့လိုမြင်တွေ့မှကြည်ပြီးရေးရတာမျိုးကြိုက်တာပေါ့နော်အဲ့လိုမျိုးပဲရေးဖြစ်တယ်ကျွန်တော်တကယ်ဖြစ်မှဖြစ်တာကိုမြင်ပြီးမှကျွန်တော်ကရေးတာအဲ့လိုမျိုးတောင်ဆိုဟာမရှိဘူးပေါ့နော်ဒီကျွန်တော်ဒီဖြစ်ရမှန်တော့ပါဘူးဆိုလို့ရှိရင်လည်းအပြင်မှာအဲ့ဒါကျွန်တော်ဇလန်းတော့မဟုတ်ဘူးဒါပေမဲ့အပြင်မှာရှိတယ်ပေါ့နော်ဒီပြန်ဆောင်ခြင်းမသေးတယ်ဆိုလို့ရှိရင်လည်းအဲ့လိုပဲ
အပြင်မှာပြင်ကျွန်တော်ဟိုကျွန်တော်ပြည်သက်တချို့လက်ထဲနည်းနည်းပဲရောက်သွားပါတော့เนาะတိတ်မသိလိုက်ဘူးအဲ့ဘာလို့ဆိုတော့ဟိုအိမ်မက်တွေဈေးကြီးတယ်ဆိုအဲ့ဒီကလူကြီးကတကယ်ရှိရပါတော့เนาะအပြင်မှာအဲ့လိုမျိုးကျွန်တော်ကအပြင်မှာတကယ်ရှိမှရေးတွေ့မှရေးတာပေါ့အခုဆိုကျွန်တော်နှာဘူးမဟုတ်ခံလို့ဆိုပါအဲ့တချင်းဆိုအရန်ပြောခံရတယ်ပေါ့เนาะအဲဒီတကယ်လက်အပြင်မှာယောက်ျားတွေနှာဘူးမဟုတ်ခံလို့လေเนาะအဲ့တော့အာဘယ်လိုပြောအောင်လဲအဘူးဘူးဘူးရင်အတူပေါ့အဲ့လိုမလားအဲတကယ်လည်းရှိတာပဲလေနော်အဲ့လိုမျိုးယောက်ျားတွေအကြောင်းအဲ့လိုမျိုးရေးတော့တချို့ကြတော့လည်းဟိုဟာတွေကနာသွားတယ်ထင်ပါတယ် LGBT တွေကနာသွားတယ်ထင်ပါတယ်ဝိုင်းဆဲတာပေါ့နော်ဒီဟာနဲ့ကျွန်တော်တို့နဲ့ကြားမှာကြတော့လေအမှန်တော့လေဟိုဘယ်လိုပြောမလဲကျွန်တော်တို့ကလည်းမီဒီယာအားကိုးရတယ်အားကိုးရတဲ့သူတွေကမှပါတယ်ဟိုမိဘနဲ့တားသမီးလို့ပေါ့အပြတ်အလန့်ဆိုမျိုးပေါ့နော်ရှိတယ်ဗျာဒါပေမဲ့တစ်ခါတလေမှာလေဟိုအပြတ်ဒီကျွန်view လိုက်တဲ့ကို view လိုက်တဲ့သူကထမင်းကို꿰သွားနိုင်လားပေါ့နော်ကျွန်တော်တို့ဘယ်မီဒီယာအောင်မှထမင်းကို꿰အောင်မလုပ်ဘူးပေါ့နော်ကျွန်တော်အနုပညာရှင်တွေကဒီ artist တွေကဘယ်မီဒီယာအောင်မှနောက် view လို့မရအောင်ဘယ်သူမှ view မခံအောင်ကျွန်တော်တို့ဘက်ကလုတ်တာလုတ်လို့လည်းမရဘူးလीနော်မရှိဘူးဒါပေမဲ့ကိုဘက်ကနေ view တိုင်ပြီးရော likes များရင်ပြီးရောဆိုပြီးတော့ဒီတခုခုပေါ့နော်ပြည်သက်ကိုအထင်မြင်လွဲစေမယ့်အရာမျိုးလေးလုတ်လိုက်တဲ့အခါမှာတပတ်နုပညာရှင်ကတော်တော်နဲ့နားလေဗျသူတို့မှာတပုတ်ပေါက်ဖို့မလွယ်ဘူးကျွန်တော်တို့လည်းတပုတ်ပေါက်ဖို့မလွယ်ဘူးတချင်ရလေအဲ့တပုတ်ပေါက်တာမပေါက်တာထားအောင်အဲ့တပုတ်ဖြစ်လာဖို့ကိုမလွယ်ဘူးတချင်တပုတ်ဖြစ်လာဖို့မလွယ်ဘူးအဲ့လိုအများကြီးကြိုးစားပြီးတော့ပေါက်သွားတယ်ဗျတချင်လေးပေါက်သွားတယ်ဆိုရင်ဝမ်းသာလို့မဆုံးသေးဘူးဒါပေမဲ့အဲ့လို view ပြီးွားတဲ့အခါမှာဟိုမြတ်မြတ်တတမလုတ်ပေးတဲ့ဟာမျိုးတွေရှိတာပေါ့နော်အဲ့လိုတစ်ချက်ဖြစ်သွားပြီဆိုတာနဲ့တစ်ဖက်ကကြိုးစားတာများအကုန်လုံးတဲတဲရေသွန်နောက်ဟိုဘလို့ပြောမလဲညနာညနာနဲ့ဆဲဆဲခြင်းွားဗျာအဲ့လိုမျိုးဖြစ်သွားတော့ထမင်းကို꿰တာပေါ့ဗျာအဲ့ဒါကြတော့ဟုတ်ကျွန်တော်စစဆဲခံရတော့ဟိုစတရားဖို့တော့မကိစ္စအနေကျွန်တော်ပြောမိလိုက်လို့စဆဲတာပေါ့ဒါပေမဲ့ကျွန်တော်တို့ကြတော့ဘလို့ပြောမလဲအဲ့ဒါလည်းဒီလိုပဲကျွန်တော်ပြောရတာဟိုနောက်မှာကြံနေတယ်ပေါ့နော်အဆုံးစီနားထောင်လိုက်နားလဲသွားမှာပါဒါပေမဲ့ဟိုအရှိလေးပဲပေါ့နော်ဖြတ်ဖြတ်ယူလိုက်တော့အဲ့လိုမျိုးဘယ်လိုပြောမလဲဆဲဆဲပေါက်ဖြစ်သွားတာပေါ့ဒါအာဒီတွက်လဲဒါကျွန်တော်တို့အဲ့တုန်းကကျတော့ဟိုတိတ်ပြီးတော့ဘယ်လိုပြောမလဲအင်တာဗျူးမဖြေတတ်ဘူးလို့ပြောရမလားမသိဘူးပေါ့နော်အဲ့လိုမျိုးမဖြေတိတ်မဖြေတတ်တော့ဖေကာဘယ်လိုပြောပရိသတ်ရှေ့ကိုလဲရောက်ခါစားဆိုတော့အာအမားပါတယ်လို့ပဲထင်ပါတယ် anonymous လို့ပဲပေါ့အဲသူလဲဟိုမမလေးပြောမိတယ်လို့ပဲကျွန်တော်လဲအဲ့လိုမျိုးအရှိမပြောခဲ့ဘူးတယ်ပေါ့နော်ဖြစ်ခဲ့ဘူးတယ်အဖြစ်ပြက်လေးရှိပါတယ်အဲ့လိုမျိုးပေါ့ဆဲတော်တော်ဆဲခံရတာပေါ့နော်အခုချိန်ဒီအဲ့ဒန်ခံနေရတော့မှာပါ